ပရိသတ်ကြီးအားလုံးမင်္ဂလာပါဒီနေ့မနက်မှာတော့မိတ်ဆွေတို့တရင်ကောင်းနေတဲ့သူတခြားစိတ်ဝင်စားစားကြောင်းများကိုလည်းတင်ဆက်ပေးပါမယ်တင်ဆက်ပေးမယ့်တရင်တွေကတော့ဝါဆိုလာမင်းနေမနက်ခင်းစောစောစီစီမှာပဲမင်းရောက်နိုင်တော့ရဲ့စံအိမ်ကြီးကတော့ခေါင်မိုးပွန့်ထွက်သွားပြီးတေဆုံးသူအများပြားရှိတယ်ဆိုပြီးတသင်းတရင်မိတီကပြောပါတယ်စားတဲ့တရင်ကြောင်းအားလေးနဲ့တူတခြားအေးကြီးတရင်များကိုလည်းတစ်ဆက်တည်းတင်ဆက်ပေးသွားပါမယ်ပထမဆုံးတင်ဆက်ပေးမယ့်တရင်ကတော့ပင်လေတဲ့မျောပါလာတဲ့ပုံတစ်ခုကိုဆယ်ယူပြီးတော့အရပုံးအထင်နဲ့တောက်မိတဲ့စက်သား၅ယောက်မှာတော့၃ယောက်တိ၃ယောက်စီကူတာနေခဲ့ရပါတယ်။မြမပင်လေပင်ရေပိုင်နဲ့ဖြစ်တဲ့ပါလီပါလေကျွတ်မှာပင်လေတဲ့မျောပါလာတဲ့ပုံကိုအရစီပုံးလို့ထင်ပြီးတော့အာနာသိန်းစစ်ကောင်စစ်တပ်ကစက်သားတွေဝိုင်းတောက်ကြရတာကနေ၅ယောက်တိက၃ယောက်စီကူတာနေရကြောင်းစစ်ကောင်စစ်တပ်နဲ့နေဆက်သူတွေထံကသိရပါတယ်။မျောပါလာတဲ့ပုံကဘာပုံးမှတော့မသိပဲဝိုင်းတောက်ကြရတာကနေအရစီမဟုတ်တာကြောင့်အစိမ့်တင်တယ်လို့ဖြစ်ပြီးတေဆုံကစီကူတာနေရတဲ့စက်သားတွေပါအခြေအနေမကောင်းဘူးလို့သိရပါတယ်မျောလာတဲ့ပုံတွေကအယက်စီမဟုတ်ဘူးတပင်းနိုင်လိုက်ပါလားတော့မသိဘူးသူတို့ကအယက်စီဆိုပြီးတောက်ကြတာအမှန်ကစစ်သားတွေအကုန်လုံးတောက်ပါမှာအခုက၈ယောက်ထဲတောက်လို့၅ယောက်တည်ပြီး၃ယောက်ကစေကူတနေရတာဖြစ်တယ်လို့တတင်းတရင်မိကပြောပါတယ်တည်တဲ့၅ယောက်ကပါလီပါလို့ကျွန်းမှာပဲတည်တာကျန်တဲ့၃ယောက်ကိုတော့စေကူဖို့ခေါ်သွားပြင်မဲ့အဲ့ဒီ၃ယောက်လည်းတည်ဖို့များတယ်တည်တဲ့၅ယောက်နဲ့စေကူတမဲ့၃ယောက်ကိုဟိုင်းကြီးကျွန်းကိုခေါ်လာခဲ့ကြတယ်လို့အစောပါတတင်းတရင်မိကတမန်ပြောဆိုပါလေအရေးစီပုံဆိုပြီးမှားတော့တာကဇူလိုင်လ19ရက်နေ့ကဖြစ်ပြီးဇူလိုင်လ18ရက်နေ့မှာဟိုင်းကြီးကျွန်းကိုပြန်တန်းခဲ့တယ်လို့သိရပါတယ်ပါလီပါလေကျွန်းကမြမပင်လေပင်ရေပိုင်နဲ့တွေ့မှာရှိတဲ့ဟိုင်းကြီးကျွန်းမှာရှိတဲ့အာနာသိန်းစစ်ကောင်စစ်တပ်ဖြစ်တဲ့ပမဝရီရေတက်စကန်ဌာနချုပ်လက်အောက်ခံအခြေစိုက်တရင်ကအကြမ်းဖက်စစ်သား30စကန်ချနေထိုင်နေတာလည်းဖြစ်တယ်လို့သိရပါတယ်နောက်ထပ်တင်ဆက်ပေးမယ့်တရင်ကတော့ကာလုံတတန်းတူသမရနေရလက်လက်နေတာကြောင့်စစ်ကောင်စီအခက်တွေ့လာနိုင်ပါတယ်။ဇူလိုင်လ18ရက်နေ့ကမတရားအာဏာသိမ်းထားတဲ့စစ်ကောင်စီဝါဒဖြန့်ရုပ်တံတွေကနေစစ်ကောင်စီရဲ့ယာယီသမရဦးမြင့်စွေကျမ်းမာရေးကြောင့်အနားယူနေရကြောင်းထုတ်ပြန်ကြေညာလာပါတယ်။ဒီလိုထုတ်ပြန်ကြေညာမှုကမကြခင်လာမယ့်ဇူလိုင်လ31ရက်နေ့မှာတိုင်းပြည်အာဏာကိုဆက်လက်ချုပ်ကိုင်နိုင်ဖို့စစ်ကောင်စီတတန်းတူရမယ့်ကာလုံမှာသမရနေရလက်လက်သွားပြီးဖြစ်ပါတယ်။အဲဒါကြောင့်စိတ်ကြိုက်ကာလုံတတန်းတို့ကိုလိုအပ်နေတဲ့သမရနေရာကိုစစ်ကောင်စီအနေနဲ့ဘလို့အဖြေရှာမလဲဆိုတာနိုင်ငံရေးလေးလာသူတွေကစောင့်ကြည့်နေကြပါလိမ့်။ယာယီသမရဦးမြင့်စွေအနေနဲ့အမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီကိုမအိုးဆောင်နိုင်တော့တယ်လို့စစ်ကောင်စီကိုတတန်းတို့ပြိမဲ့ကာလုံအစည်းအဝေးမှာလည်းလာရောက်ပြီးတော့မျက်နှာပြဖို့တော့ကျမ်းမာရေးမကောင်းတာကြောင့်စစ်ကောင်စီအတွက်အဖြေရှာရမယ့်ကိစ္စရဲ့တစ်ခုပဲဖြစ်ပါလိမ့်။ယာယီသမရမြင့်ဆွေတည်ရင်ပဲဖြစ်ဖြစ်နှုတ်ထွက်ရင်ပဲဖြစ်ဖြစ်စစ်ကောင်စီအနေနဲ့အကြက်တက်တခုကိုဖျက်ဆီးရနိုင်တယ်လို့လွတ်တော်ကိုယ်စားလှယ်ဟောင်းတချို့ကသူတို့ရဲ့ဆိုရှယ်မီဒီယာတွေမှာမှတ်ချက်ပြုခံမှန်းရေးသားကြပါတယ်နိုင်ငံရေးလေးလာသူတချို့ကတော့တချိန်ကသမရဟောင်းဦးသိန်းစိန်ကိုပြန်လည်တင်မြောက်လာနိုင်ခြင်းရှိပေမဲ့ဦးသိန်းစိန်ကိုယ်တိုင်ကတာဝန်ပြန်လည်ရယူဖို့စံနှမရှိဘူးလို့သတင်းတွေထွက်ပေါ်နေပါတယ်လက်ရှိခြားကာလမှာကာလုံတက်တန်းတူပြီးတိုင်းပြည်ကိုဆက်လက်ထိန်းချုပ်ဖို့သာအကြံရှိနေတဲ့စစ်ကောင်စီကတိုင်ပိုင်းကောင်းဆောင်တချို့ကတော့လာမဲ့ဇူလိုင်31ရက်နေ့ကျရင်တော့တိုင်းပြည်အတွက်အပြေးပေးရတော့မှာဖြစ်ပါလေ2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့ကြီးတိုင်းပြည်အာဏာကိုထိန်းခဲ့ပါတယ်ဆိုတဲ့စစ်ကောင်စီကလွတ်တော်မရှိတမရမရှိပဲဥပဒေကိုလက်တလုံးချပြုလုပ်ကမင်းအောင်လှိုင်မကြာခဏကြွေးကြော်နေတဲ့လာမဲ့2025ခုနှစ်ရွေးကောက်ပွဲအထိဆွဲခေါ်သွားမယ်သဘောလည်းရှိနေတယ်လို့တရားရေးကျွမ်းကျင်သူရှင့်နေကြီးဦးကြည်မင်းကဆိုပါတယ်နိုင်ငံတကာမှာလူရမဝင်အဘဘကခက်ခဲနေတဲ့စစ်ကောင်စီအကြက်ရိုက်ချိန်မှာတော်လန်ရင်အင်အားစုတွေဘက်ကအစွမ်းကုန်တိုက်ခိုက်ပြီးစစ်ကောင်စီမျောမှန်းနေတဲ့ရွေးကောက်ပွဲခရီးကိုမရောက်နိုင်အောင်တားဆီးရမယ်လို့လည်းသူကဆိုပါတယ်။တမရကိစ္စအရက်အတွက်စစ်ကောင်စီဘက်ကနောက်နေ့ရွေးကောက်ပွဲပြီးရက်အထိအောက်နေနိုင်မှာမဟုတ်ပဲစစ်ကောင်ဆောင်ကအမြန်ဆုံးသူစရက်ချရတဲ့ဒုတိယကိုရုပ်သေးအစိုးရဖြစ်မကြခင်တင်ပြောက်တော့မှာကိုမြင်တွေ့ရနိုင်ကြောင်းနိုင်ငံရေးအကက်ခက်သူတွေကမှတ်ချက်ပြုပေးနေကြပါတယ်။နောက်ထပ်တင်ဆက်ပေးမယ့်သတင်းကတော့အင်းတော်ကြီးမှာစစ်မှုထမ်းဥပဒေအကြောင်းပြပြီးခရီးသွားတွေကိုပေါ်တာဆွဲနေပါတယ်။ကချင်ပြည်နယ်အင်းတော်ကြီးဒေသကားလမ်းပိုင်းမှာအာဏာသိမ်းစစ်တပ်ကခရီးသွားတွေကိုစစ်ဆေးတာတွေပြုလုပ်နေတဲ့ပြင်စစ်မှုထမ်းမှုပေါ်တာဆွဲနေတာတွေပါလှုပ်ဆောင်နေကြောင်းခရီးသွားပြည်သူတွေထံကနေသိရပါတယ်။ဟိုပင်မြို့ကနေပါကန့်ကိုသွားတဲ့လမ်းပိုင်းဖြစ်တဲ့အင်းတော်ကြီးဒေသအနီးတစ်ဝိုက်မှာအခုလိုပေါ်တာဆွဲတာတွေလှုပ်ဆောင်နေတာပါ။ဟိုပင်နန်မွန်မိုင်းနောင်မောင်မောင်ကိုင်းလုံးတုံကြေးရွာတွေကမှရှိတဲ့အာနာသိန်းစစ်တပ်စခန်းက၃ခုရှိပါတယ်။ဟိုပင်ကနေစတဲ့တဲ့စစ်တပ်မိုင်းကိန်းမှာစစ်မှုထမ်းမှုခရီးသွားတွေကိုစစ်ဆေးပြီးတော့ဆွဲခေါ်နေတာလို့ခရီးသွားပြည်သူတယောက်ကပြောပါတယ်။ခရီးသွားကားတွေကိုစစ်ဆေးစရာရှိလို့ဆိုပြီးကားတွေဘောကဆင်ခိုင်းတဲ့စစ်ဆေးတာပြီးတော့အရွယ်ကောင်းတဲ့လူငယ်တွေကိုခေါ်ထားတာတချို့ကားသမားကသူတို့နဲ့ယဉ်နေတဲ့သူဆို
ငွေပေးရတာတွေရှိတယ်လို့အဆိုပါခရီးသွားကတမန်ပြောဆိုပါတယ်။လက်ရှိမှာအာနာသိန်းစစ်ကောင်စီအထိုင်ချထားတဲ့နန်မိုးရအဝင်းကစစ်တပ်ကိမှရှန်ဒီလက်နက်ကိုင်တွေနဲ့ပြည်သူစစ်တွေကိုစက်ခန်းအထိုင်ချထားပြီးအာနာသိန်းစစ်ကောင်စီတပ်